ဒီဇင်ဘာနေ့ရက်နေ့မနက်တနာရီခွဲမှာတော့ဂွမ်ဘလာအုပ်စုနောက်ဆုံးပွဲစဉ်တွေအဖြစ်အုပ်စုအီကဂျပန်နဲ့စပိန်ကော့စတာရီကာနဲ့ဂျာမနီတို့တပြိုင်တည်းရှင်ပြိုင်သွားကြမှာပါရုပ်စုမှာအုပ်စုထိပ်ဆုံးနှစ်သင်းဖြစ်တဲ့စပိန်နဲ့ဂျပန်ပွဲစဉ်ကိုခမန်းသုံးသပ်ပေးလိုက်ချင်ပါတယ်ဂျပန်တို့ဟာအုပ်စုဖွင့်ပွဲမှာအင်အားကြီးဂျာမနီကိုနောက်ကျဂိုးတွေနဲ့အနိုင်ရပြီးတကမ
Germany ho na yashi bide nao. Soju ho sushi le ne miye tata ya ya na ni de Japan jiro po. Costa Rica ho show ne jinjang we Spain ne pwe ti yinpu ya ro ma ba. Bige re osu pwe zin na pwe ma Japan ni bia ye lu thok gong a le weban siya kong la ba de. Germany ne pwe ma uyoba che zai gzaad ma re sa. Jeli che zai gzaad ma re ho pwe tra kuen pwe tha ra go dwe ya ma ba. Germany ho da go go mshin ne show ne ne jay. Arsenal naukhan lu Tomiyasu, Monaco taisin mu Mina Minoru lu za win la ma be. Germany go pia pyan pei nai nge bi anai ya shi ge da ba. Naw the Costa Rica ne pwe sin ma ro takho twin khan ya bi de naw di gaza thama re go the twin ge bi me. Se ma mi be shoun pwe chong twei ge ya ba le. Japan no ha ya lat kaung takhu thwat po so yin lu nge re ne that myet ni de Spain ne pwe go Japan ni pya blo pongsan ne chin kat ma le so de paw ga a mya ji mu ti ni ba le. Spain ga le Ramos တို့လိုဝိုင်းကစားသမားအချို့ကိုခြံလက်ခဲ့တဲ့အတွက်နီးပြ Inri တယောက်ဝေဖန်ခံနေရပါသေးတယ်။ဒါပေမဲ့ Inri ကတော့ Costa Rica နဲ့အုပ်စုဖွင့်ပွဲမှာဂိုးတာစင်ဝက်ကျော်သွင်းပြီးခြေပြက်ပြခဲ့ပါတယ်။ Spain တို့ဟာအုပ်စုဒုတိယပွဲမှာလည်း Germany ကိုဥဆောင်ဂိုးသွင်းပြီးမှနောက်ကျဂိုးကြောင့်သာတရေတမတ်ရရှိခဲ့ရတာပါ။ Spain ကွင်းလည်းကိုအသင်းကောင်းဆောင် Basquan နဲ့အတူ Gunawin Xavi နဲ့ Iniesta ဆိုပြီးခိုင်းနှိုင်းခံထားရတဲ့အထိခြေစွမ်းထက်မြက်နေကြတယ်ပက်ဒရီနဲ့ဂါဗီလူငယ်တွဲကဥဆောင်မောင်းနေမှာပါစပိန်တိုက်စစ်ကတက်ဆိုင်ရာကလပ်တွေမှာပုံမှန်ပွဲထွက်ခွင့်မရတဲ့အဆန်စီယိုဖရန်တော်ရက်စ်မိုရာတာတို့ကလည်းကာတာကမ္ဘာဖလားနဲ့လမိုင်းကပ်နေတယ်လို့ဆိုရလောက်အောင်ခြေစွမ်းပြနေကြတာပါဟုတ်ကဲ့ဒီပွဲစဉ်ကိုကမ္ဘာပူဂီတွေကစပိန်အသင်း2ဂိုးသွင်းမှအပြည့်ဝပျော်ခွင့်ပြုထားတာကိုတွေ့ရပါတယ်အသင်းကြီးနဲ့တွေ့ရင်ရေကုန်ရေကန်ပိတ်ဆက်ကစားရတဲ့ဂျပန်ဆာမူရိုင်းတို့ဟာဒီပွဲစဉ်မှာလည်းသူတို့ရဲ့အစဉ်လာကိုထိမ့်သိမ်းဖို့ရှိနေပါတယ်။ဒါကြောင့်ဂျပန်ရဲ့ဂိုးနယ်ဘက်ကသာယက်တီလိုစန္ဒာကလော့ပေးတဲ့လက်ဆောင်ကိုမျှော်လင့်ရင်းဒီစဉ်မှာညချမ်းရဲ့ရတ္တကိုခံစားလိုက်တာကအကောင်းဆုံးဆုံးဖြတ်ချက်လို့ခန့်မှန်းသုံးသပ်လိုက်ရပါတယ်ခင်ဗျာ။